မန္တလေးမြို့အတွင်းအစွန်ပြစ်အမိုက်ကနေဆွမ်းအင်ထုတ်ဖို့နဲ့မြို့နယ်တိုင်းတန်ရှင်မှုအတွက်အဖွဲ့အစည်းတွေပြည်သူတွေပူးပေါင်းပါဝင်မှုလိုအပ်နေပြီလို့လူမှုအဖွဲ့အစည်းတွေကပြောပါတယ်ဒါကတရံပစ်ဖို့ထားပါတယ်ရှင် မန္တလေးမြို့မှာစီမင်းသားရေးကော်မတီကစွန်ပြစ်အမိုက်ကနေပြန်လည်ပြည့်ပြည့်မဲ့စွန့်ရင်ထုတ်ဖို့အမိုက်ခွဲခြားတင်စီစနစ်နဲ့စွန့်ပြစ်တာတွေကိုရခင်လာကစတင်ဆောင်ရွက်ပြီးမဲ့လိုအပ်ချက်တွေရှိနေပြီးမြို့တပ်ရှင်းဖို့အတွက်အဖွဲ့အစည်းတွေကအစားပွားဆောင်ရွက်ဖို့လိုအပ်နေပါတယ် ဒီကြိုးကြိုးကြာရှိတဲ့ဒီအနာအခြားသောအိမ်တွေဆိုင်တွေကအဲ့လိုပြနေတာရှိဥမာယာဒီပေါ်ယာဒီပေါ်ကြံလို့ထန်းသီးကိုအဲ့လိုမိတာစီးမဲ့ပြစ်တာတွေရှိအဲ့ဒါလေးတွေလည်းလိုက်ထိန်ပြီးမှရမှာပေါ့ဒါပေမဲ့ခုရောက်ကြလိုက်ခုအပိုင်းလိုက်ကိုအပိုင်းတောင်ကနေတော့ထိန်ခုစစ်တမ်းနဲ့ကိုသွားလို့ရှိရင်တော့ဒါအားလုံး ပါတီစပိတ်လုံးမှာအဖွဲ့အစည်းတွေအားလုံးစုပေါင်းပါဝင်ပါပဲရမယ်အဖွဲ့အစည်းအားလုံးမပိုင်မရဘူးအဲတချင်ကြီးတက်ရဲအဲ့ဒါဒီမျိုးအဖွဲ့အစည်းတွေမဆိုအဖွဲ့အားလုံးအဖွဲ့အစည်းတွေအားလုံးတက်ဆိုင်ရာဒီသားဆိုင်ရာအနာပိုင်အဖွဲ့အစည်းအခုပူးပေါင်းသွားမှာတိုင်းလို့တက်လာအဲ့ဒါဒီမျိုးအဖွဲ့ပေါင်းတွေနဲ့ရတော့ဒီတိုင်းကြီးပဲသွားနေပါတက်ဖို့ရန်နှောင့်နေပါဘူးဘာတွေလိုအပ်
ဒီမြောင်းတွေကိုသူ့ကိုကြောက်ရွံ့နေတာပါလုံနိုင်မဲ့တကယ်ဒီအမိုက်တင်းစနစ်ကိုတကယ်မြင့်တင်ခြင်းနဲ့လူတွေနဲ့ပူးပေါင်းဆောင်ရွက်ဖို့လိုပါတယ်မန္တလေးမြို့မှာနေ့စဉ်အမိုက်တန်ခြင်းမှာတထောင်ဝန်းကျင်ထွက်ရှိပါတယ်ဆွန်မြအမိုက်တွေကိုစီကဲမဲ့ဆွန်မြတာတွေရှိလို့မြို့နယ်တပ်ရှင်းမှုမရှိတာမိုးရသည်မှာမန္တလေးမြို့တွေကရက်ကွက်တချို့လမ်းပေါ်ရှိတင်တာတွေဖြစ်ပေါ်တယ်လို့
ตาเลยป่าเลยเนาะแลนนี่แหละเหม็ดพี่တော့เคไล่တော့ခုကြတော့မိုးရွာရေကတော့အရင်လိုကြီးတော့တင်းကြံမနေဘူးမိုးရွာတော့လည်းခဏတော့ရှိပဲပြီးရင်ရပြန်ပြီးတော့စင်းသွားတာပဲအခုဆိုဒါဆိုတန်ရှင်းကိစ္စဆိုပို့ပြီးတော့ပို့ပြီးတော့တော့ဥဆောင်ပို့ပြီးတော့လာလို့တင်တယ်ဒီနေရာမှာမဟုတ်ကြတဲ့နေရာလည်းဒါရှင်းမှုတွေရည်ကြီးလာကောင်းမှုတွေကတော့မန်လေးကပို့လို့တင်နေတယ်အဲ့ဒါလေးတော့ပြောချင်ပါတယ်အဲကျွန်တ
ထုတ်နဲ့ထုတ်တော့ပြည့်တဲ့စနစ်တရားလို့တော့ဘုရားကျူးသားနေရပါတယ်ကျွန်တော်တို့ကလည်းမြို့တော်စီပင်က2018ခုနှစ်အမိုက်ကနေစွရင်ထုတ်ဖို့ရာထားချက်အတွင်မှာအမိုက်ခွဲခြားထုတ်ဖို့မှုနဲ့ခွဲခြားစုမြင့်မှုကအဓိကကြပါမယ်။လက်ရှိအချိန်မှာခွဲခြားထုတ်ဖို့မှုအခြေခံစနစ်ကိုတည်ချာမှာပြုလုပ်နိုင်သေးပါဘူး။ အမိုက်သိစီတာနဲ့တရှင်းဖို့အတွက်လက်ရှိမှာစီပင်ကမြို့နယ်6ခုအတွက်ဝန်ထမ်းပေါင်း2000နီးပါးနဲ့ဆောင်ရွက်နေပေမဲ့လုံဆောင်ချက်နဲ့ဝန်ထမ်းအင်အားမှာလိုအပ်ချက်တွေရှိနေတယ်လို့သုံးသပ်ပြောဆိုကြပါတယ်။ကျွန်မကတာယာပါရှင်။